မင်္ဂလာပါဒါကဒနေရှယ်ဖိုက်စ်ရဲ့တမင်လစ်လူတို့ချင်းတရေဆစ်ဆယ်ဖြစ်ပါတယ်ဘရာဇီးနိုင်ငံရဲ့ဘောလုံးနတ်ဖရာလူတင်စားကြတဲ့ဘောလုံးလောကရဲ့အကျော်အမော်ပီလီဟာဒီဇင်ဘာလ29ရက်ရက်ဘရာဇီးနိုင်ငံဆန်တော်ချိန်ညနေ3:00ကဝင်းချင်မှာ꿁လွန်သွားခဲ့ပါဗွလွန်ချိန်မှာအသက်82နှစ်ရှိပြီဖြစ်တဲ့ပီလီဟာကမ္ဘာဖလား၃ချိန်ရရှိပူတဲ့တအိုးတဲသောဂုဏ်သမာဖြစ်တယ်လို့ဘရာဇီးနိုင်ငံရဲ့အားကစားဝန်ကြီးအဖြစ်တာဝန်ယူခဲ့သူလည်းဖြစ်ပါတယ်နှစ်တက်ကူအကျော်နေရတွေမှာရုံးဌာနတွေကိုပါဆက်ပုတ်ပြီးဘုန်းဖောက်ခွဲတာနဲ့ နေ့သက်ခုနေ့မှာလေအစိုးရရုံတွေကိုပီလီရက်တွေကဖောက်ခွဲတိုက်ခိုက်မှုကိုသတင်းရထားတယ်လို့နေပြီးတော့ကောင်စီရဲ့တတိပေးချက်စာတိဆောင်ဟာလူမှုကွန်ရက်မှာပြန့်နှံ့နေပါဗျာ။ပြည်သူအာနာကိုလူယူခဲ့တဲ့ဖတ်စစ်စစ်တပ်ကလုံမဲ့ရွေးကောက်ပွဲဟာကိုယ်အရေးကြုံတော့မှထားရွက်တဲ့ဂါရာမျိုးလိုဥမင်းကုန်နိုင်ကလောင်ပြပြောဆိုလိုက်ပါတယ်။စစ်တပ်ဟာပြည်သူအာနာကိုလူယူခဲ့တဲ့ဓမြတွေဖြစ်ပြီးသူတို့လုံမဲ့ရွေးကောက်ပွဲဟာဓမြတွေကဝေစုခွဲပေးမယ်လို့ပြောတာနဲ့အတူတူပဲဖြစ်ကါသူတို့လုံမဲ့ရွေးကောက်ပွဲကိုဝင်ပြိုင်ဖို့စိတ်ကူးသူတွေဟာလည်း ဒသမရေစီကဝေစုတောင်းမဲ့သူတွေနဲ့အတူတူပဲလို့ PPTV နဲ့မေးမြန်းခံมาပြောဆိုခဲ့ပါတယ်ခင်ဗျာ